အခုပညာသင်နှစ်ကစတင်ပြီးအဆင့်မြင့်တက္ကသိုလ်ဖြစ်အဆင့်2မြင့်လိုက်တဲ့ရန်ကုန်စီးပွားရေးတက္ကသိုလ်နိုင်နေမြေမှာထူးချွန်ကျောင်းသားတွေကိုလက်ခံသင်ကြားပေးတော်မှာဖြစ်ပါတယ်။ရန်ကုန်စီးပွားရေးတက္ကသိုလ်နိုင်နေမြေကိုအဆင့်မြင့်တက္ကသိုလ် Bachelor of Accounting, Bachelor of Population Study, Bachelor of Public Administration, Bachelor of Development Study ပါတာရက်တွေကိုအချိန်ပြည့်ဖွင့်လှစ်သင်ကြားတော်မှာဖြစ်ပါတယ်။သင်တန်းကာလကတော့၄နှစ်ကြာမြင့်မှာဖြစ်ပါတယ်။ ဘာသာရေးတစ်ခုကိုចောင်းသား50ဦးနှုန်းနဲ့စုစုပေါင်း250ဦးဝင်ခွင့်ပြုသွားမှာဖြစ်ပြီးចောင်းမဦးရဲ့အချိုးကန့်သတ်မှားဘူးလို့ဆိုပါတယ်။အဆင့်မြင့်လို့သတ်မှတ်လိုက်တဲ့အတွက်ကျန်တဲ့ចောင်းတွေကိုရှော့တင်မှာမဟုတ်ဘဲနိုင်ငံသားပညာသင်ဆေးလွှတ်တော်မျိုးအချောင်းအခွင့်အရေးပေးတာမျိုးတွေကိုလည်းစီးပွားရေးတက္ကသိုလ်ရဲ့အကုံလုံးကိုမျှတာပြီးပြေးသွားမယ်လို့ရန်ကုန်စီးပွားရေးတက္ကသိုလ်ပါမော